တော့ AB brand နဲ့ Nova ရဲ့ဘွဲပေါ့နော် Nova ကတော့ကျွန်တော်တို့ဒါတရုတ်သင်းနေကြရတယ်ကြတယ်သူတို့ကဒိုတာ2တို့တခြား HUK တို့ League of Legends တို့ဘာတို့မှာတော့တခြား game တွေမှာတော့တော်တော်လေးကြမ်းတဲ့အသင်းနိုင်ငံမျိုးပဲအဲတော်တော်လေးလေးသူတို့ရဲ့ဒီလူကြီးအရာရော player base အရာရော player ထွက်တာတွေအရင်များတယ်ပေါ့နော်အဲ Champions League လေးရတယ် Mobile Legends မှာတော့အခုချိန်မှာကျွန်တော်တို့ပုံလို့လည်းပြောနိုဘူးပေါ့ဗျာနော်တကယ်နစားအစစ်ပဲရှိသေးတယ်ဝင်လာတာက3လလောက်ပဲရှိသေးတယ်အတင်းတည်းအနေနဲ့ sorry လောကဒီအခက်အခဲဆုံးလိပြောင်းပွဲဖြစ်တဲ့ AB brand ကအဲဖိလစ်ပိုင်မှာ champion ဖြစ်ထားတဲ့ AB brand ကိုရှင်းဖို့ဆိုတော့တော့မဖြစ်နိုင်ဘူးပေါ့ရှင်းမှလည်းဒီဝါတို့ဒီ Ohio Brothers တို့ရှုံးခဲ့ပြီဆိုတော့အများကြီးပြောစရာမရှိတော့ဘူးဗျာတရုတ်အသင်းကတော့ဒီ MPI မှာအစောဆုံးထွက်ရတဲ့အသင်းတော့ဖြစ်လာတယ်brand ကဖလပ်ဒီစီဖြူအော်ဂွန်ရဲ့စူပါမားကိုရဲ့ကိုင်ဒီစီရဲ့ငါးတို့ရှိတယ်တစ်ဖက်မှာလည်းဇေရီတို့ဗစ်တာတို့ဂိုဂိုတို့ဆက်ဘွိုင်းတို့မိုင်လာမဲလာပေါ့နော်ထားပါတော့အမသူတို့ငါးတို့ရှိတယ် brand ကတော့ထုံးစံတိုင်းပဲသူတို့ကတော့အပြည့်ကစားပါပဲဗျပွဲကတော့အရင်မကြောက်လို့လို့ကျွန်တော်ထင်တယ်ဒီဖိလစ်ပိုင်နေရာလေးပုံပုံလေးပြောရရင်သိမလားဟိုမတေးဦးတွေကတော့သူတို့နေရာကိုချင်းချောင်းနိုင်တယ်ဘာညာဆိုရဲအထာမျိုးအဲ့လိုမျိုးဖြစ်မလာခင်တည်းကတခါရဲသူတို့ရှင်းတာပါပဲဥချိုးတာပါပဲဆိုတော့ရရသူတို့အပြည့်ရိုက်မယ်လို့ကျွန်တော်ထင်တယ်ဒီပွဲကbest of one ပဲဖြစ်နေရဆိုတော့အဖရာမစ်အလောပါရှာတော့ဗာလေသူတို့တွေနဲ့ဒါနိုလန်တို့ဂျွိုင်းတို့ဖန်နီတို့ပေါ့နော်အဆက်ဆက်တွေပဲထပ်ပြီးတော့ဘန်လာပြီးတော့ရှိတယ်အများကြီးတော့ပြောစရာတော့တိတ်မလိုဘူးပေါ့လေ sorry ဗျာနည်းနည်းကျွန်တော်နားရစီးတယ ခါကြော်လာဒီနှာခေါင်းနဲ့ဖြုတ်ထားခြင်းတော်တော်ဆိုးရဒီနားရအရန်ဟွာဖြစ်ပြီးတော့မှုံတလူလူရားတလူလူဖြစ်နေစီးတောက်မရဥကျွန်တော်ပြောလိုက်အောင်စီထရက်တက်ကလောက်ဝဲခဲ့ပါလို့ကြားလိုက်ရနော်နာရီကကြပြီးတော့နှကောင်းနေရာဒီမှာဘလို့ဖြစ်တာဗျကိုဝေးစီမှာလည်းကျွန်တော်အိမ်မှာဆိုဖြစ်တယ်တခြားလူတခြားနေရာတွေပွဲသွားကတ်ဆိုလို့ရှိရင်မဖြစ်ဘူးဘာလို့လဲတော့မသိဘူးအဲတခါကျတော့တော်တော်ဆင်းညစ်တယ်ရော first pick က bruno okay အဲ့တော့ super marco drop ကတော့သူတို့ go for ဖြစ်အောင်လုပ်ပြီးမယ်လို့တော့ကျွန်တော်ထင်တယ်နောက်မှလည်းဟိုဘက်ကတော့မသီရာနဲ့ trace လောက်ပြန်ပြီးတော့တဲ့ရဗျမသီရာကတော့မသီရာကတော့အဲ့လိုမျိုး Guinea နဲ့တွဲသုံးလို့ရတဲ့အခြေအနေဖြစ်တဲ့တော့ Guinea ကိုတော့ AB brand ပြန်ပြီးတော့ယူရတာဗျနောက်မလဲဒီ OWF တွေ shutter တွေဖမ်းမဲ့ Edif ဆိုတော့ Edif ကတော့ဒီလိုပွဲစီတွေမှာစပြီးတော့ကျွန်တော်တို့တွေ့နေရပြီဗောနော်ဒီလိုမျိုးလေးတော့တွားပြီးတော့တွေ့ရမှာပဲအေး Guinea ကတော့ jungler ပဲဖြစ်လာလို့များတာ Edif ကတော့ ESB နဲ့ဖြစ်ကောင်းဖြစ်နိုင်တယ် Trezler နဲ့ကလည်းအရင်ကြီးသူမตายရတော့မှတိတ်မနေဘူးဆိုတဲ့အခြေအနေမျိုးလေးတော့ရတယ်နောက်မှလည်းမတိတော့ဘောနဲ့လိုက်ပြီးတော့ဒီဘယ်လိုပြောအောင်လဲ Mobility ရှင်ဖို့ကြတော့ Rotation မှာသူ့အနေနဲ့အရင်ကြီးတော့မตาလောက်ဘူးဗျအဲ့တော့ကြောင့်တော့ ESB လေးလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်သို့မဟုတ် Guinevere နဲ့သူ့ရဲ့ Disability နဲ့တွဲပြီးတော့အဲသူ shutter ဖမ်းရတဲ့အချိန်မှာ Guinevere ဝေကတာမျိုးကြီးလုံးပဲဆိုလို့ရှိရင်လည်း Roma ဆော့တာမျိုးလေးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့လေ Back awareness ကိုနောက်ကျခံပြီးတော့ combo နဲ့ဆော့ပဲဆိုလို့ရှိရင်လည်းဆော့လို့ရတယ် Nova ရော Ali Impact ပဲသွားတယ် Ali Impact ကတော့ Valentina Valentina မှာသေးတာတွေ့ရတော့ကျွန်တော်အများကြီးမမျှော်လင့်တော့ဘူးတကယ်ပြီးဆုံးလို့နှီးပါတော့ဖြစ်တယ် Nova ရောသူတို့ပြန်ဘန်းတာလိုဘာရီယာပြန်တော့ဘဲလာတယ်။နည်းနည်းတော့ကြည့်တော့ကြည့်ရမယ်။အဓိကကန်ဒီစီရဲ့ဂျန်ဂလာလဲဂရီဗီယာဖြစ်သွားဖို့များတယ်ပေါ့နော်။ဂရီဗီယာရောမှလည်းဖြစ်သေးတယ်ဖြစ်နိုင်သေးရဆိုတော့ပြောလို့တော့မရအောင်။ဒါပေမဲ့မာသေးရတဲ့ရတော့အရင်မလွယ်ဘူးဗျ။သူတို့ဘက်ကတော့တကယ်လေးဖမ်းရခက်တဲ့ဝဝရယ်နောက်ထပ်အဲ့လိုမျိုးဟိုပြန်ဘန်လို့ရတဲ့အခြေအနေတော့ရှိတယ်ပေါ့လေ။ဥပမာ EDF Roba Baja Soul ပဲဆိုလို့ရှိရင်တော့မရအောင်ပြအောင်။ Best Man တော့ဘန်လို့ရတယ်။ Best Man ဘန်တာပဲကောင်းပါတယ် Brand မက်စမန်ဘန်နာမျိုးလေးတော့ရှိတယ်ဗောနော်မက်စမန်ဘန်ရောဘန်လို့တော့ရတယ်
Mass man ban la myu le ban lo ya de. Martis bebel war. Or jungler ne masman thru de kaung di ban ne chin ma. Ho ba ka brody yo bian mi yo yu wa ya. Brody ya ro yan yi gan mo lwe de chin ni mi ro ma hou bu. Tu le ne ne durability ya ro di magic defense to physical defense to bian mi yo tail lu ya de masman ne kaung phit de bo no. A twet chaung no ali ni tha ya ro chano lu bian mi ro chi ro ji ya. Or AB brand ba ka le less to draft jan de chin ma ro sin lo sin sa di ya be. Adi ya ro gravity ne edit phit de twet low a ku che di ya draft di ba trade de de switch lo ya di ya bo no. A mi lu yo ji ya. Agrivia jungler လောက EDF ESP ဖြစ်ပြီးတော့တကယ်သူတို့အနေနဲ့ robot ဖြစ်ပြီးတော့ meta ESP ထွက်လာတာမျိုးများဖြစ်မလားပေါ့လေ။တကားတို့ဘာလို့ကျန်သေးရဗျာ flat DC တွေက UNS တို့ဘာလို့လဲကျန်တယ်။ Okay, Gushina Lancelot အဲ့ EDF နဲ့ Gushin နဲ့တွဲသွားတဲ့ damage တွေအများကြီးတယ်အဲ့တော့ Kaidis လည်း Lancelot ပါမယ်ဆိုတော့ Brody ကတော့ Brody ကတော့နေစားမချောင်တော့ဘူးဗျဒီချိန်ကြီးကလောက AB Brand ရဲ့နောက်ဆုံးပွဲပေါ့နော်နောက်ဆုံးပွဲဆိုသူတို့ရဲ့အုပ်စုအတွက်နောက်ဆုံးပွဲပဲ Nova လည်းအိမ်ပြမှုတွေ့ကြသွားတဲ့ချိန်တခုမှာတော့ AB Brand နဲ့ Gushin mid တွေပါတယ်စပြီးတော့ချပြတာမျိုးလေးတွေတော့ဖြစ်လာပြီဗျအဲ့ဒီချိန်မှာတော့အာတစ်ဖက်ကလည်း Nova တွေနဲ့ဒီလိုမျိုးနည်းနည်းသူတို့တော့နည်းနည်းဘယူမဆိုင်လို့ဆိုတဲ့အခြေအနေမျိုးတွေထွက်လာပြီဒီ draft ကိုတော့သူတို့ဘယ်လိုပြန်ပြီးရင်ဆိုင်မလဲကျွန်တော်တို့ကြည့်တော့ကြည့်ရမယ်ပေါ့လေဆိုတော့ Best of One CD Nova versus AB Brand ရဲ့ drafting phase လေးရတော့ပြီးဆုံးလို့သွားခဲ့ပြီလေဖြစ်ပါတယ်ဒီခြေနေမှာတော့ဒါ Nova နေနဲ့မင်းတို့ရိုက်ခံရမင်းတို့ရိုက်ကိုရိုက်မယ်ကွာလောက blue draft ထုတ်ထုတ်အစီပြေရဆိုတဲ့အခြေအနေမျိုးကနေပြီးတော့အခြေအနေမျိုးရေဆိုင်တရရဖြစ်တဲ့ဒူဘာတွေနဲ့တိတ်ခါဆဲတုတ်ပြတ်ဘူးလေးပြန်လှုပ်သွားနိုင်မလားပေါ့နော်ကြည့်တော့ကြည့်ရအောင်ပဲ reaction မတက်ရသေးတဲ့ Yugo Borba ရှိမယ်ဆိုရင်တိတ်ခဲ့ပြီပါ share မလုပ်ရသေးတဲ့ Yugo Borba ရှိမယ်ဆိုလို့ရှိရင်လည်း share လေးလုပ်ခဲ့ပေးသင့်ပါတယ်နော်တမင်ဆိုင်ကြည့်နေတဲ့ Yugo တွေရှိရင်တော့ sorry ပါဗျာနည်းကျွန်တော်တော်တော်နှာစေးနေတော့ခဏခဏဟိုဖြစ်နေရတယ်အာစိုးရပြအဲ့ဒါရမခံစားနိုင်ဘူးနှာခေါင်းရရားပြီးတိုင်ပတ်တော့အားလေးကိမိနစ်ပိုင်းချတော့အများကြီးတော့ပြောစရာသိမလို့ဗျ AP brand အနေနဲ့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းလက်ရှိခြေနေရတော့ကျွန်တော်တို့အဲ EDF ကအဲ့လိုမျိုး flat DC သူအဲ့လိုမျိုးအဲကိုဘိုလေးပါလေပြန်ပြီးတော့ကြည့်လို့ရတယ်ဗောနော် Gravia နဲ့ EDF နဲ့ပေါင်းပြီးတော့ဟိုဘက်က backline ကိုကောင်းကောင်းပြီးတော့ try လုပ်လို့ရတယ်ဗျ Gushin Lancelot လည်းတွားလို့ရသေးရယ်ဆိုတော့နည်းနည်းကျွန်တော်တို့ဘယ်လိုပြောရမလဲ4 back register တခုလို့တော့ပြောလို့ရတယ် Nova back ကတော့သူတို့နေတဲ့ဒီမာတင်းရဲ့ guide wheel လေးပြန်ပြီးတော့ Kara မျိုးလေးရှိပဲ Ace Boy ရဲ့ Bisai တွေပါလေပြန်ပြီးတော့အဲ Kara မျိုးလေးရှိပဲဗောနော် Jungler ထားရလဲဒါ Victor Ace Boy ထွက်လာတယ်ဆိုတော့ပြောလို့တော့မရသေးဘူးဗျအောက်ပါတော့ 1v1 ပဲ Marco အရင်ကြီးတော့သူအရင်ကိုလို့မရတဲ့ခြေတွေတခုဖြစ်ပါတယ်နောက်ပါလဲလိုပါနေတဲ့တော်လေးကိုကြောင်ပြောက်နေတဲ့အခြေအနေတခုပါတော့ဒီဂိတ်ဒီသူတို့ရဲ့ဒီ၃ဘက်ပြောက် Best of One Series ပါဘလို့တုတ်ပြတ်မလဲပေါ့လေအားလေးရတော့သိပ်မကွာဘူးဗျ Ace Ball တို့ဒီ Velatina တို့ရဲ့တွဲလို့တွေအဲ့လိုပြတော့ကဒီ Batina တို့ရှိရသွားနေတဲ့အခြေအနေမျိုးတွေတွဲပြီးတော့ပဲကောက်ကောက်ကြီးတော့ Jagger Scavenge တွေမှာ She Try လို့ရတယ်ဒါပေမဲ့နောက်ပိုင်းရတော့လေးတော့တိတာလာပဲလို့ထင်တယ်ကဲထားပါတော့ဗျာမရဗျာနှာခေါင်းတော်တော်ပိတ်နေတော့ဘလို့မကဲအရမဆန်ဘွိုင်းဆဘွိုင်းပြန်တော့လာပြီဗျာနောက်မှလည်းဖြူးသူကူရှင်လာပြီးတော့ထရိုင်းရဆိုပေမဲ့အရင်ရော
ရတော့မရသေးဘူး။နောက်မှာတော့ဟိုဘက်မှာတော့ Foreman Lord တွေကိုသူတို့အနေနဲ့ Jungle Stack သွားပြီးတော့ဒီ Tartar ကိုထထထုတ်ထားရဲပေါ့နော်။ဒီမှာလည်းဒီမှာလည်း Buff ကိုသွားတော့စားရနေပြီ။ Orgwan ပြန်တော့ကရပြန်တော့ Damage တွေအောက်မှာတော့ Victor Retribution ရတော့ Heroic တကောင်နဲ့ First Blood ကိုရစပြီးတော့ရလိုက်ပြီ။ Orgwan Delay သွားပြီးတော့လုံးတယ်ဆိုပေမဲ့ဒါအရန်ကောင်းတဲ့ခြေနေပြီးတော့မဟုတ်ဘူး။ဘာပါလဲဂိုးလို့တခါတည်းပဲသွားပြီးတော့ gank တယ်ဗောနော် KDC တော့ damage တိအောက်ပါတော့ memory လဲပြီးတော့ BY ပြီဗျာအဲ့ Fire Exhaustion ပေးရဲဆိုတော့မတည်သေးတဲ့ခိုက်တာတစ်ခုမှနောက်ကတကောင်လေးပဲ channel ရတဲ့အခြေဒီမှာတော့ brutal jet နဲ့အတူပဲဒါ brody ပြန်ပြီးတော့ပေးလိုက်ရပါပြီ pure ဒီလေးဆက်ဆက်တကောင်နဲ့နောက်က best ပဲ damage တဲ့ဆိုတော့တစ်ဖက်ကတော့ go blow ပါတော့ brody တွေတက်ခါတော့မခံစားနိုင်ဘူးဗျာတော်တော်လေးဆိုးသွားတယ်ဆိုရပြတော်တော်လေးတော့တော်တော်လေးတိုင်ပတ်နေဘိုးဘေးပို့ဆက်ပြီးတော့ကျွန်တော်စီထရီလေးမာလိုက်အောင်မရတော့ဘူးโอเคဝယ်ခဲ့မယ်တဲ့โอเคတော်တော်လေးနှာခေါင်းတွေပိတ်နေမရတော့ဘူးခေါင်းပေးတော့ပါဇက်နဲ့အသက်ရှူနေရတယ်ပါဇက်တောက်လျှောက်ပြောဖို့ကတိုင်ပတ်တယ်ကဲထားပါဒီတိုင်းလေးပဲတဲတဲလေးတော့ဒီဘွဲ AC ကြီးကြမှာပဲနော်အဲ့တော့အရင်တော့မလွယ်ဘူးမာခိုကလည်းသူအောက်ပါအဲ့လိုမျိုး 1v1 မနိုင်ဘူးဆိုရင်တော့မှဒီဘက်က Brody ရဲ့ Hero Nature အရာပေါ့နော်အရင်ကြီးမနိုင်ဘူးဆိုရင်တော့မှတဲတဲလာပြီးတော့ Assassin ကောင်ကန်ပြီးတာမျိုးရှိတယ်ဗျဆိုတော့ AB Brand တော့ထုံးစံအတိုင်းပါပဲတဲတဲ Micro Quark မှုကတော်တော်လေးတော့များတယ်ပေါ့လေလက်ရှိမှာလည်းတေယုသေးကသူတို့အဲ့လိုမျိုး Chemistry က3လလောက်ပဲရှိသေးရဆိုတော့ကျွန်တော်အများကြီးမျောလို့လို့ရသေးတဲ့ခြေနေပြီးတော့မဟုတ်ဘူးဗျ Okay Subway နေတဲ့သူ Tracer Pattern ဆိုအရင်ကြီးထောက်ကမရတဲ့ကာလာတစ်ခုပါတော့ Damage တွေအောက်ပါတော့ကြာသွားမှုတော့များပါပြီဗျဘယ်ရောက် Mega Assassin ကောင်ဖြစ်နေတယ်ဒီ ESP Site လေးတွေမှာလည်း Disability Bar တွေဆိုတဲ့ခြေနေမျိုးတွေရတော့မလွယ်ဘူးဗျ Brand ကိုသူတို့အဲ့လိုမျိုးmacro အရာပေါ့နော်ပြန်သွား travel တော့မှအမပြေတဲ့အခြေအနေမျိုးတော့ဖြစ်နေတယ်အဓိက move တွေကအရင်တော့ကြတယ်မာတီရာဗလတီနာဒီ esport တွဲတော့တွဲရတယ်ဆိုပေမဲ့အရာကြီးကျွန်တော်တို့ဟို back awareness တွေရောတာနေတယ် back controller တွေတာနေတယ်ဆိုတော့ခံစားချက်ပြီးတော့မရတော့အဓိကတာတယ်ရော ab brand ထပ်ပြီးတော့ဆက်အေးကောင်းတယ်ဗျာ two back တော့ grade v ရတော့ damage တွေအောက်ပါတစ်ခါတော့ memory ထပ်ပြီးတော့ပြီးတော့ကျိုးသားတယ်တဲမဲရောတန်းပြီးတော့ကြတယ်ဗျာ beta tech အကြပါတော့ကဲ trade la pedro 2 ဘာတော့ကကူကို brody အရင်ပြလို့မရတဲ့အခက်နဲ့ memory ထပ်ပြီးတော့တုံးတော့ပြီ sub wine ပြန်ကြောက်လို့များတယ် greedy ပြတ်ထောက်တဲ့တော့ flower dance တွေအောက်ပါပဲ brutal jet နဲ့အတူပဲထပ်ပြီးတော့ကြာသွားပြန်ပြီ kaylis free kaylis free အရာတော့ကျွန်တော်တို့ပြီးတော့ပြေးလိုက်ရပြီဗောနော် heroic 3កော kaydc kaylis free អော်သွားပြီဆိုတော့မရတော့ဘူးဒူပါကဲနောက်တစ်ချိန်တော့နောက်တစ်ချိန် brutal jet တွေအောက်ပါတော့ကူကိုပြန်ပြီးတော့ပြေးသားချင်ပဲတစ်ဖက်ကလည်းမသေးတာကတဲ့ဝယ်လို့ရှိတော့ရှိသေးရဲ့ဆိုသူကလည်းအရေးကြီးတော့လက်မလျှော့ချင်ဘူးဗျငါးမိနစ်ခွဲမှာ main first လည်းပြေးရပြီ now gap ကလည်း full white full k ရှိလာတယ်ပေါ့နော်အဲ့တော့လောက GPR က 1k excuse တခါတည်းတက်ပြီးအာမပြုတ်ပြီเนาะ victor မရတော့ဘူးဗျပြီးသွားပြီဘာမှလုံးလို့မရတာနော်တကယ်ပြောတာကျွန်တော်တို့ဟိုပါဟိုပါဖြစ်ဟိုပါဟိုပါပြောသလိုပဲဘာမှလုံးလို့မရတော့ဘူးအဲ့လိုဖြစ်နေပြီဦးကျော်ကြီးကားရရလို့ပဲဘာမှလုံးလို့မရတာဒီခြေတည်းကကျောဘာမှလုံးလို့မရတာစပွားတခါတည်းပဲခြေကွဲသွားပြီနော်ခြေကွဲလူငယ်ဆိုရတယ်ဒါပဲတခါတည်းခြေကွဲသွားပြီဘရန်ရှိရှိလေးပဲလေဘလို့ထုတ်ထုတ်နိုင်တယ်ဒီဘွဲကရှိရှိလေးပြောရအောင်အရင်အရေးကြီးတော့တဲ့ကျွန်တော်တို့ဘယ်လိုပြောရမလဲကွာမှုတွေအရင်ပြားရပြဒေဝါတို့ဒီ Ohio Brothers တို့တော့ပတိုင်းတဲ့အတင်းရဘရန်ဘလို့ပါတော့သူတို့ကစားဖို့ဘလို့ဒီဘွဲက7 minute နဲ့ပြတ်မပွဲဖြစ်သွားပြီsorry ဗျာဒီဘွဲကကျွန်တော်လုံးဝနှာရီရမ်းဆေးပြီးတော့နှာရီချီနေတော့ကိုယ်ပြန်လာတော့လည်းနှစ်ယောက်ဆိုတော့တော်သေးတယ်အခုကဘလူးကမရအောင်နှာရီပဲပိတ်နေ
BDK တို့ဘာလို့စဆော့တဲ့ channel ကတော့တော်သေးတယ်။ဒါပေမဲ့ BDK ကသူတို့အဲ့လိုအသေးမလုပ်ခင်မှာကျွန်တော်တို့ BDK ကအသေးမလုပ်ခင်မှာအဲ့လိုပြောနေနေတက်နေခွဲလားတက်နေလောက်လားနည်းနည်း online ပေါ်နေသူတို့ကဟာကိုစမ်းပြီးတော့ဆော့သေးရပါတော့။အတူဆော့တာကြာပြီးမှအသေးလုပ်ပြီးတော့ M3 ဝင်ခွင့်ရလာပြီ။အဲ့လိုမျိုးရှိတယ်။ဆိုတော့အရေးကြီးတော့မလွယ်ဘူး။ရေချိုးရတယ်ကြာသွားလို့လားမသိဘူးခုနကကျွန်တော်အေးရထပြီးရေချိုးပြီးတန်းလာဆိုတိုင်ပတ်ပါရေထားပါတော့အေးရထကြရေချိုးကိုတိမ်မကောင်းဘူးထင်တယ်နေထားဘာပေါ်တော့ China တင်းကလုံးလို့တော့မရဘူးဗျကျွန်တော်တိုင်ပတ်တယ်မကျိုးဂူချစ်ဒါသိနေတာတကောင်ပျောက်ပဲအရန်กว่าတယ်ဟဲ့နောက်ကဘရူဒိုကန်ပါပြီဒါဘကေးလော့တော့မယူကျွန်တော်ထင်တော့ဘရန်ကဘရန်လော့တော့မယူဒီတိုင်းအမ်ပါဒီကောင်တွေကျွန်တော်လော့တော့ဘီလောက်ကိုကျွန်တော်တကယ်တခါတည်းတန်းအံ့ပါ။ဒါကရဲกว่าရောကိုဗစ်နဲ့ဗန်တဝဲကေဆိုတာရဲ့လောကရုပ်ပေါက်တယ်။ဖိလစ်ပိုင်ကိုကြော်တက်မဲ့ချိုင်းနာဆိုတာဘယ်လိုလားဆိုတော့ဒီကောင်တွေကအလောကအပီတီးတွေကျွန်တော်မတောက်ဘူး။လောကယူရောသွားယူတယ်ကာဒီစီသွားယူတယ်တခါတည်းအပီးဖြတ်ပါအဲ first law တယ်ပဲ။ကိုဗစ်နဲ့ဗန်တော့ဂပ်က12000ရှိတယ်။12000ရှိတယ်လိုပြောရမလဲကိုဗစ်ဘာတော့ကဲ10000ရှိတယ်ပြီးတော့ပြန်ကြည့်မယ်ဆိုလို့ရှိရင်လဲ first big guy ပဲစပြီးတော့ပြီးထားရတယ်ဗောနော်အဲ့လိုမျိုးဖြစ်သွားတယ်ဒါမှလုံးလို့တော့မရအောင်ဒါပေမဲ့သူတို့ကစားတော့ကစားရရပဲပြီးတော့အေးရော2 dash နဲ့2 rows ကိုတန်းသေးသွားတယ်လို့ဟော brody ရ whatတပ်ပြပက်ဒဇိုလက်စ်အစ်ဒီဘီဝိုင်တတ်သေးပြီအကုန်ပျောက်ပဲအကုန်ပျောက်ပဲဒီခြေတွေကတော့မရတော့ဘူးကြံခဲ့ပြီဟောကောင်ပါပြီးရောထရီဘကီဘာမှလုံးတော့မရတော့ဒီဘွဲကကက်စ်လေဘာမှတော့မတူဘူးညာနော် sorry media နာဆေးနေတာပါနာဆေးနေရပါတယ်ပူကောင်းသေးရပြောရမလားပဲကက်စ်လေဘာမှတော့မတူပါဘူးဒီဘွဲအရက်ပြက်လို့တယ်တိုက်ပတ်တယ်ကရီယာရှင်တွေတရားချက်တိုက်ခဲ့ပြီပါဒီဘွဲကတော့ sorry ပါကျွန်တော်နားရီအရင်ဆေးနေလို့ပေါ့နော်ဘရဒါကိုလည်းမြေတွေ့တဲ့အတိုင်းပဲကျွန်တော်နားရီတော်တော်လေးဆေးနေပါတယ်ဆိုတော့မတက်ကရေချိုးရတယ်ကြာပါလို့ဖြစ်ပဲပြောဘလို့မမရအောင်မတက်ကရေချိုးတာတော်တော်လေးလည်းလည်းကြာသွားလို့ဖြစ်ပဲခေါင်းလျှော်ရတယ်ဘာကြတယ်ဆိုတော့ကျွန်တော်အဲ့လိုမရအောင်ပြရေစိပ်ပြီးတော့ချိုးလို့မရအောင်တိကျတယ်ရည်ရတဲ့ကချက်ကြာလေးဒါဘာလို့ပါကြအဲ့လိုချိုးလို့မရဘူးပြပြချိုးပြပြတက်အဲ့လိုမျိုးသိရမလားရည်သုံးခွက်လောက်ဆက်ပြတက်ရည်သုံးခွက်လောက်ပြပြထွက်အဲ့လိုပါရမယ်ထဲတယ်ကျွန်တော်စိတ်တယ်တော့မရဘူးရည်ချိုးတာပဲကြောက်လာပြီဟိုနားတော်တော်ပိတ်တယ်သိရတဲ့အတိုင်းပဲအခုတော့မှဒီချိန်အတက်ရှူပြီးတော့ထပ်ပြောထပ်ပြောဖြစ်တယ်ဘလို့ကမရဘူးနာဆေးတာတိုင်ပတ်တယ်